ကျွန်တော်ဖန်နေအားလုံးပဲမင်္ဂလာပါအခုဒီနေ့ပြောချင်တဲ့အကြောင်းအရာကဆရာတို့လူတယောက်မှာမွေးပွားလာတဲ့ခါကျရင်ကျွန်တော်တို့ဗေဒင်ရပါတော့နော်လူတယောက်မှာဘာတွေဆောင်တင်လဲဘာတွေရှောင်တင်လဲဘဝတို့တက်ဖို့အတွက်နေထိုင်မှုပုံစံလေးတွေကံ့ညီမှုရှိမရှိဟောကြားပေးချင်တာပါအဲ့တော့အားလုံးပဲကျွန်တော်တို့မွေးပွားလာတဲ့ခါမှာမြမလိုကျွန်တော်တို့တိကျမှာပါတော့ကျွန်တော်တို့မြမလိုခုနှစ်တည်းလူတိုင်းကိုယ်စီတိကျမှာပါအဲ့တော့အဓိကပြောချင်တာမြမနှစ်တိဖို့တော့လိုတယ်ပေါ့နော်အဲ့တော့မြမနှစ်ကိုကျွန်တော်တို့ခုနှစ်နဲ့စားပေးပါမြမနှစ်ကိုဗာနဲ့စားရမလဲခုနှစ်နဲ့စားပြီးတော့အခုကျွန်တော်ပြောတော့နားထောင်အောင်ပါအင်္ဂလိပ်လိုမွေးတဲ့နှစ်ကိုကျွန်တော်အနှစ်တရာပြက်ကလေးမှာရှာလိုက်ရှာလိုက်ရင်ကိုမြမလိုဗာနှစ်လဲဆိုတော့သိလိမ့်မယ်အနှစ်တရာပြက်ကလေးမသိတဲ့လူတွေကတော့ Google Play Store မှာဒေါင်းလုဒ်ရတယ်App ဆိုရင်လည်း App Store မှာ download ရတယ် download ဆွဲလိုက်ပါနှစ်တရာပြက်ကြိမ်ထွက်လာပါလိမ့်မယ်ထွက်လာတဲ့ခါကျရင်ကိုယ့်ရဲ့မြန်မာခုနှစ်ကိုကြည့်ပါပြီးွားရင်အဲ့ဒီဟာအကုန်လုံးကိုခုနှစ်နဲ့စားလိုက်ပါမြန်မာခုနှစ်တိတ်တဲ့လူတွေခုနှစ်နဲ့စားတာလို့ပြောတာအဓိကမဟာဘုတ်ကိုအခြေခံပြီးပြောမှာမဟုတ်လို့အခုပြောမဲ့ဘေးဒင်ပညာရက်ကမဟာဘုတ်ဘေးဒင်ပညာရက်ကိုအခြေခံပြီးတော့လူတယောက်ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ပြောပြမှာမဟုတ်လို့ဒါကြောင့်လို့ခုနှစ်နဲ့စားတာလားမဟာဘုတ်မှာခုနှစ်နဲ့စားပါတယ်သုံးနှစ်ဘုံနှိမ်မှာရှစ်နဲ့စားပါတယ်အဲ့တော့ကျွန်တော်တို့မြန်မာခုနှစ်မှာ1900မရှိဘူးလေမြန်မာခုနှစ်က1300စားပါလေ1300 1300ကနေစားပါလေဟုတ်ပြီနော်အဲ့တော့ရတာအကျဉ်းလေးကိုမှတ်ထားပါအခုကျွန်တော်စတင်ပြီးတော့စပြောမယ်နော်ကျွန်တော်နှစ်ကျင်းသမားတော်တော်များများဟာငွေကြီးအသုံးဆွဲကြမ်းပါတယ်နှစ်ကျင်းသမားတွေကတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုပါပေါ့လက်ထက်မှာပတ်စံတပြားမှမရှိတာသူများအများအားပတ်စံရှိတယ်တထေးလို့ပြောခံရတဲ့လူတွေပေါ့ဒီကောင်ကတထေးပဲပတ်စံရှိတယ်ဆိုပြီးတော့ပတ်စံခဏခဏလာချီးတယ်ဒါပေမဲ့ကိုခွေးဖြစ်နေတာကိုပဲသိတယ်ဆိုတာနှစ်ကျင်းသမားတွေနှစ်ကျင်းသမားတွေနေတိုင်းပေါ်ကတခြားလူတွေနဲ့မတူဘူးနှစ်ကျင်းသမားတွေကလေအာသူများအမြင်မှာပတ်စံရှိတဲ့လူလို့ထင်ခံရတယ်ဘာလဲဆိုငွေ3ကျန်းတော့နှစ်ကျင်းသမားတွေတော်တော်များငွေစုကခက်တယ်ငွေ3ကျန်းတယ်ဟိုကလေးလိုချင်တယ်ဒီကလေးလိုချင်တယ်ငွေကြီးနဲ့ပတ်သက်လာရင်သူတို့ရဲ့စုဆောင်မှုအရန်နေတယ်နှစ်ကျင်းသမားတွေလက်ထဲမှာငွေရှိလဲခဏပဲနေကျင်းသွားတယ်လေပတ်စံ10သိန်းလက်ထဲခဏထည့်ပေးလိုက်တယ်ပြီးွားတဲ့ဘက်နှစ်ဘက်လောက်ကျရင်အဲ့10သိန်းဘလို့ကုန်သွားမှမသိဘူးပြီးတော့ဘာဝယ်လဲဆိုတော့ဘာမှတည်တည်ချာချာစိတ်မလုပ်ထားတော့မျိုးဖြစ်တတ်တယ်ပေါ့နော်ဆိုတော့ငွေကြေးကိစ္စနဲ့ပတ်သက်ပြီးသုံးဆွဲမှုပြင်းတယ်အဲ့ဒါလေးကိုနေကျင်းသမားတွေစဉ်းကျင်စေခြင်းတယ်နေကျင်းသမားတွေငွေကြေးအသုံးဆွဲနဲ့ပတ်သက်ပြီးဒါကျန်းတယ်အဲ့ဒါလေးကိုအရင်ဆုံးဘဝအောင်မြင်ခြင်းငွေကြေးကိုကစီနေပါငွေကြီးကိုမရရအောင်စုဆောင်းပါနှစ်ကျင်းသမားတွေအောင်မြင်ခြင်းဒီဟာတစ်ချက်ပြောခြင်းတယ်နောက်တစ်ချက်ကမိခင်ရဲ့မေတ္တာပြည့်ပြည့်ဝဝမရတတ်ဘူးရတဲ့လူတွေလည်းရှိပါတယ်ဒါပေမဲ့နှစ်ကျင်းသမားတော်တော်များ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 ဟာမွေးဖွားလာတဲ့အချိန်မှာမိခင်နဲ့ဖခင်ကွဲနေတာမျိုးတွေကိုယ်မွေးပြီးမှကိုယ့်အမေဖေကွဲသွားတာမျိုးတွေဒါမှမဟုတ်အဖေမရှိတော့တာတွေအမေမရှိတော့တာတွေတစ်ခုလက်ပေါ့မိပတစ်ခုလက်ဘဝနဲ့ကျွန်တော်တို့ရက်တည်နေရတယ်ပေါ့နော်တော်တော်များများပြောရအောင်လူတိုင်းနှစ်ကျင်းသမားမွေးတိုင်းအဖေမေကွဲတာတော့မဟုတ်ဘူးဖြစ်လေဖြစ်တာရှိတယ်နှစ်ကျင်းသမားတွေဘဝမှာမိဘမေတ္တာပြည့်ပြည့်ဝဝမရတာတွေเนาะအဖေတစ်ပွဲအမေတစ်ပွဲ broken family ဖြစ်သွားတာတွေကိုမွေးပြီးမှပဲဖြစ်ဖြစ်ကိုကြီးတော့မှပဲဖြစ်ဖြစ်မိဘမစုံမလင်နဲ့ဘဝကိုရက်တည်နေရတယ်မိဘရဲ့အကျင့်သာအယူရနည်းတယ်တချို့လူတွေကြတော့မိစုံဘာစုံရှိနေရတာနဲ့မိဘတွေနဲ့အဝေးမှာနေနေရတယ်မိဘတွေကတနေတကြီးမှာကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့အလုတ်သွားလုတ်တယ်တာသမီးတွေစားဖို့နေရေးအတွက်အဲ့တော့မိခင်ဖခင်တွေရဲ့အကျင့်သာမေတ္တာရရှိမှုတော့အားနေတယ်ပေါ့နော်တခြားသားသမီးတွေနဲ့ရှင်ရေပေါ့အဲ့ဒါနှစ်ကျင်းသမားတွေရဲ့အားနေချက်နောက်တစ်ခါနှစ်ကျင်းသမားရဲ့အားနေချက်ကဘာလဲဆိုတော့ခြေဥတုနဲ့အများစားကွဲတယ်နှစ်ကျင်းသမားတွေကဘဝမှာနှစ်နှစ်ခါခါချစ်လာပြီဖမောက်ဆုံးအချစ်ဦးဆိုတာကဖမောက်ဆုံးထားတဲ့ရည်စားကိုပြောတာမဟုတ်ဘူးနော်ကိုယ့်ဘက်ကတကယ်ချစ်ပြီတကယ်ချစ်နာပြီဒီလူနဲ့ပဲယူပြီလို့တတ်မှတ်ထားတဲ့တယောက်အများနဲ့ကိုယ်နဲ့မပေါင်းအောင်ပဲနဲ့ကွဲသွားတတ်တယ်နှစ်ကျင်းသမားတွေအဲ့တော့နှစ်ကျင်းသမားတိုင်းနှစ်ကျင်းသမားတိုင်းကတော့အသေးကွဲတဲ့အရာသာကောင်းကောင်းခံစားဖူးပါလိမ့်မယ်နှစ်ကျင်းတွေနှစ်ကျင်းသမားတွေအသေးကွဲတဲ့အရာသာကိုတကယ်နှစ်နှစ်ကာကာချစ်ပြီးတော့မှမပေါင်းလိုက်ရတဲ့အရာသာကိုနှစ်ကျင်းသမားတိုင်းခံစားပါလိမ့်မယ်အဲ့ဒါတော့နှစ်ကျင်းသမားတွေရဲ့အဲ့လိုပြောမယ်ဆိုဆရာနှစ်ကျင်းသမားမဟုတ်လဲကွဲတာပဲလို့ပြောကြမှာပေါ့နော်ဒါပေမဲ့နှစ်ကျင်းသမားတွေပုံများတယ်အဲ့ထဲမှာချစ်သူရဲ့အသေးကွဲခြင်းခံရတတ်တယ်တိုးတော့နှစ်ကျင်းသမားတွေအားမငင်နဲ့ဘာလို့အားမငယ်နဲ့လို့ပြောတာလဲဆိုတော့နှစ်ကျင်းသမားတွေအကုန်လုံးဟာအသက်60 90ဖြစ်တဲ့အထိစမ်းပွင့်တော့မယ်ပြောမယ်ဆိုရီးစားရှုပ်တဲ့လူတွေလည်းဖြစ်တတ်တယ်နှစ်ကျင်းသမားတွေ
ဝါရဏပါမယ်ဆိုရင်ပြောတာနော်ဝါရဏပါမယ်ဆိုရင်ပြောတာတချို့လူတွေကတော့ဝါရဏမပါဘူးတယောက်တည်းချစ်တယ်တယောက်တည်းကျင်တာတဲ့လူတွေတော့မဆိုလို့ဝါရဏပါတယ်ဆိုနှစ်ကျင်းသမားတွေကရီစာရှုပ်တဲ့လူတွေဖြစ်တတ်တယ်ဟုတ်ပြီနော်ရီစာရှုပ်တဲ့လူတွေဖြစ်တတ်တယ်စမ်းပွင့်တယ်လို့ပြောချင်တာလူပေါင်းတင်းဆက်ဆံရေးကောင်းတယ်မိတ်ဆွေအပေါင်းတင်းပေါ်ငဲ့ညာတယ်မိတ်ဆွေအပေါင်းတင်းတွေကိုချစ်တယ်ခင်မင်တယ်တတ်မှတ်တယ်နှစ်ကျင်းသမားတွေနော်နှစ်ကျင်းသမားတွေခင်မင်တယ်တတ်မှတ်တယ်နောက်တစ်ခုနှစ်ကျင်းသမားရဲ့အားနည်းချက်ရှိတယ်။တချို့လူတွေကပြောလေးပြောထားရှိကြတယ်။ကိုယ့်ရဲ့ပြုပြင်ပြောင်းလဲမှုပါ။ဘာလဲ။ကိုကောင်းကောင်းဘယ်မှမရွေ့ဘူးပေါ့နော်။ကိုကောင်းကောင်းဘယ်မှမရွေ့ဘူးလို့ပြောကြတယ်တချို့လူတွေက။ဒါပေမဲ့နှစ်ကျင်းသမားတွေကအဖို့ကောင်းရင်ကြောက်မြောင်းမှပါတယ်ဆိုတဲ့ပုံစံမျိုးပေါ့။နှစ်ကျင်းသမားတွေကအပေါင်းအသင်းနဲ့ပတ်သက်လာတဲ့အခါကျရင်အပေါင်းအသင်းရဲ့လောက်ရက်ပေါ်ကိုသူတို့ကဟိုဘာနဲ့အလားတန်တူလဲဆိုရင်ရေနဲ့အလားတန်တူတယ်။ရေနောက်ကိုရောက်သွားရင်တို့ကရေနောက်သွားတယ်ရေကြီးကိုရောက်သွားရင်ရေကြီးနောက်ရောက်သွားတယ်ပြီးတော့နှစ်ကျင်းသမားတွေကတခုအားနေချက်ရှိတယ်ဘာအားနေချက်ရှိလဲဆိုတော့ကောင်းပြီဆိုရင်သူများထက်ပို့တယ်အိမ်မကောင်းဘူးဆိုရင်လည်းသူများထက်ပို့ပြန်အောင်ဘာဖြစ်လို့အဲ့လိုပြောလဲဆိုတော့ဆိုးပြီဆိုရင်သူများထက်ပို့ဆိုးတယ်ထောင်တွေဂတ်တွေကနားတွေရောက်တယ်အချုပ်တော့အနည်းဆုံးရောက်လိုက်မယ်ဒါမှမဟုတ်ရေစကန်တော့အနည်းဆုံးရောက်လိုက်မယ်ဆိုးပြီဆိုရင်ပြောတာကောင်းပြီဆိုရင်ចောင်းတိုင်းဘုံကြီးပါတရားဟောမဲ့လူတွေကောင်းပြီဆိုရင်နှစ်ကျင်းသမားတွေကကျောင်းတိုင်းဘုံကြီးမှာတရားဟောမဲ့လူဇာထဲမှာပါတယ်ဆိုလိုချင်တာအစွန်းရောက်တတ်တယ်ပေါ့နော်ကောင်းခြင်းဆိုခြင်းကောင်းမှုမကောင်းမှုပြုလုပ်တဲ့မှာနှစ်ကျင်းသမားတွေအစွန်းရောက်တတ်တယ်ပြီးတော့မိတ်ဆွေပေါင်းသင်းခင်သွယ်မှုဖတ်တွယ်မှုအရန်များလုံးအကြီးတယ်အဲ့ဒါကိုတွတ်တော့တိတ်မကောင်းအဲ့ဒါလေးကိုအရင်ဆုံးရှောင်တဲ့နှစ်ကျင်းသမားတွေနောက်တစ်ချက်နှစ်ကျင်းသမားတွေပညာရေးနဲ့ပတ်သက်ပြီးဒီပိုင်းနဲ့စာဖြစ်တတ်တယ်နေကျင်းသမားတွေဘာဖြစ်လဲပညာရေးနဲ့ပတ်သက်ပြီးအားနေတယ်ငငယ်လေးကလေးကចောင်းပြောင်းရတာဖြစ်တတ်တယ်ဒီចောင်းမှာနေလိုက်ဟိုចောင်းပြောင်းရလိုက်ဥပမာမိဘတွေကဝန်ထမ်းဖြစ်နေလို့မိဘတွေကပြောင်းလို့ကိုကចောင်းတွေလိုက်ပြောင်းရတယ်သူများတွေကတចောင်းနဲ့သူငယ်တန်းကနေ10တန်းထိတចောင်းနဲ့တက်ပေမဲ့ကိုကသူငယ်တန်းထိ10ဆန်းအောင်2တန်း2ចောင်း3ចောင်း4ចောင်းပြောင်းရတာမျိုးတွေဖြစ်တတ်တယ်ပြီးတော့ပညာရေးနဲ့ပတ်သက်ပြီးတွန့်လွန့်တန်းလန်းတပိုင်းတစားတွေဖြစ်တယ်အဲ့လိုမျိုးတော့မရအောင်နေကျင်းသမားတွေနော်ပညာရေးတပိုင်းစားဖြစ်လို့မရအောင်ပညာအောင်မရအောင်ပညာရက်တစ်ခုခုကိုခဏတစ်ကျွန်းသမားတွေလိုပဲမရရအောင်သင်ရမယ်တခုရှိတယ်နှစ်ကျွန်းသမားတွေကပညာတက်လာရင်ပညာကုန်မောက်တယ်နှစ်ကျွန်းသမားတွေနော်ပညာတက်လာရင်ပညာကုန်မောက်တယ်ဘာပညာတက်တဲ့ပညာကုန်မောက်တယ်ငါတိတယ်ငါတက်တယ်ဆရာမလုံးနဲ့ဟုတ်ပြီနော်နှစ်ကျွန်းသမားတွေကငါတိတယ်ငါတက်တယ်ငါ့ကိုဆရာမလုံးနဲ့ပညာကုန်မောက်တယ်အဲ့ဒါလေးနည်းနည်းလျှော့ပါပညာကုန်မောက်တာလေးနည်းနည်းလေးလျှော့ဘောမှာအောင်မြင်ရှင်အဲ့ပညာကုန်မောက်တာတွေကြောင့်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအဆင်မပြေတာတွေအများကြီးကြုံတွေ့ရတတ်တယ်နော်ကိုတက်မြောက်ထားတဲ့ပညာပေါ်ကိုလာကြောရင်လုံးဝကြောမကန်တာနှစ်ကျင်းသမားပဲဆက်ချုပ်တာပဲတက်တက်ကားပြင်တာပဲတက်တက်ဘာပဲတက်တက်ငါတက်နေတဲ့ရောင်နဲ့ဆရာလာမလုံးနဲ့ဆိုတော့လုံးဝမခံဘူးနှစ်ကျင်းသမားတွေပြန်ပြန်ခံခွတ်တာဆိုရလေအခြေတင်အဲ့တော့ပညာကိုရအောင်တက်ရမယ်သို့တော့ပညာကုန်တိတ်မမောင်းနဲ့ဖဲဖြစ်အောင်နေရမယ်ပေါ့နော်ပညာကုန်တိတ်မမောင်းနဲ့ဖဲဖြစ်အောင်နေပါနောက်တစ်ချက်ကနှစ်ကျင်းသမားတွေရဲ့အားနည်းချက်ကဘာလဲဆိုတော့အားနာတတ်တာနှစ်ကျင်းသမားတွေအားနာတတ်တယ်အဲ့ဒီအားနာမှုကြောင့်လုပ်ငန်းကိစ္စမှာအဆင်မပြေတွေအများကြီးဖြစ်နေမယ်အားနာလို့လက်ခံလိုက်တာအားနာလို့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 ဆိုတဲ့ဇာတ်ကားတွေနဲ့ကို့ဘော်ကို race အများကြီးပင့်လာမယ်အဲ့ဒီအားနာတဲ့အချက်တွေကကို့ကိုပြန်လဲပြီးတော့ဖိစီးလာတယ်အစမပြေမှုတွေဖြစ်လာတယ်အဲအာနာမှုလေးကိုရှော့နေကျင်းသမားတွေအာနာရခါပါတတ်တယ်ကျန်တာအာနာတာတော့အကြောင်းမဟုတ်ဘူးเนาะယောက်ျားယူတဲ့အခါမိန်းမယူတဲ့အခါအာနာပြီးတော့ယူလိုက်တာတော့မလုပ်လိုက်နေကျင်းသမားတွေတိုင်ပတ်ကုန်နေမယ်နေကျင်းသမားတွေကျန်တာအာနာရအာနာယောက်ျားမိန်းမယူတဲ့အခါမှာတော့ယောက်ျားကိုအာနာလို့ယူလို့ရတာလို့မိန်းမကိုအာနာလို့ယူလိုက်ရတာခေါင်းညှင်းလိုက်ရတာတော့မလုပ်နဲ့အိမ်တော်ကြီးဖြုတ်ပြဲဖြစ်သွားလိမ့်မယ်နေကျင်းသမားတွေတိတ်အာမနာနဲ့နံပါတ်1ချက်ပြောချင်တယ်ပြီးတော့နေကျင်းသမားတွေပွင့်ပွင့်လင်းလင်းပြောဆိုတတ်တယ်နှစ်ကျင်းသမားတွေလေပွင့်ပွင့်လင်းလင်းပြောဆိုတတ်တယ်အဲ့တစ်ချက်ကတစ်ခုလည်းကောင်းတယ်တစ်ခုလည်းမကောင်းဘူးတစ်ခုကောင်းတယ်ဆိုတာမိတ်ဆွေပေါင်းသင်းတော့များပါရဲ့ဒါပေမဲ့ကိုတကယ်ဒုက္ခရောက်လာပြီဆိုအဲ့ကိုပွင့်ပွင့်လင်းလင်းပြောထားတဲ့အချက်တွေကိုကိုပြန်တိုက်တော့တာပဲကိုရဲ့အားနေချက်တွေနော်ကိုကပွင့်ပွင့်လင်းလင်းပြောဆိုထားတဲ့အရာတွေကတစ်ဖက်လူကကိုပြန်တိုက်ဖို့အတွက်လက်နက်ဖြစ်သွားလိမ့်မယ်အဲ့တော့အတက်နိုင်ဆုံးမပွင့်လင်းပါနဲ့နှစ်ကျင်းသမားတွေ top secret ပေါ့အရာရာလှုပ်ဝက်ဖုံးွယ်ပြီးတော့နေကိုဘာပဲလို့တိတ်ပြီးတော့မသိစင်နဲ့နောက်တစ်ခါထပ်ပြောအောင်မယ်နှစ်ကျင်းသမားတွေနည်းနည်းလေးအကြွားကြီးတယ်အကြွားကြီးတယ်ကြွားလို့တဲ့စိတ်ရှိတယ်လို့ပြောတာနော်ကြွားချင်တဲ့စိတ်ရှိတယ်ဒါကြွားချင်တယ်ဆိုတာတော့အမျိုးမျိုးတတ်မှတ်လို့ရပါတယ်
ဟိုကိုတုံးတဲ့ပစ္စည်းကိုတိစေချင်လို့တင်တာလည်းရှိတယ်ဒါပေမဲ့တစ်ခါလေကျတော့အများအမြင်မှာကိုကြွားတယ်လို့ဖြစ်သွားတယ်ပေါ့ကွာကိုနေတော့ကြွားတာမဟုတ်ဘူးလို့တတ်မှတ်မှတ်လိုက်မယ်ဒါပေမဲ့အများအမြင်မှာဆောက်ကြွားကြီးအဲ့လိုမျိုးအဲ့လိုမျိုးပေါ့နော်အကြွားကြီးတယ်လို့ဖြစ်သွားလိမ့်မယ်အဲ့တော့နှစ်ကျင်းသမားတွေဘဝအောင်မြင်ခြင်းပညာရက်တစ်ခုကိုခဏနံပါတ်တစ်ကျင်းသမားတွေလို့ပဲပညာရက်တစ်ခုကိုတေးချာတော့တင်ရမှာပေါ့နော်နောက်တစ်ခုကတော့ငွေကြေးတုံးဆဲမှုကိုရှော့ရမှာပေါ့နော်နောက်တစ်ချက်ကတော့ top secret အမြဲတမ်းလူဝတ်ကြံစီပါအောင်မြင်တော့မှသူများကိုချပြပါမအောင်မြင်ခင်ဘာမှမချပြနဲ့ငါဘာလုပ်မယ်ဟေ့ဆိုကြွေးကြော်တာမျိုးတက်မလားဟာမချခင်ချိန်တွင်းမှာငါကတော့ဘာလုပ်တော့မှညာလုပ်တော့မှတိတ်မပြောနဲ့ကိုပြောလိုက်ပြတ်သွားအောင်ကိုယ့်ကိုကြိတ်ပြီးတော့ကြံစီနှစ်ကျင်းသမားတွေဘာလုပ်လို့ကြိတ်ကြံစီဘယ်သူမှမသိစင်နဲ့အောင်မြင်လာတော့မှအေးငါဒါလုပ်နေတယ်ဥမာစားတောက်ဆိုင်ဖွင့်မယ်စားတောက်ဆိုင်မဖွင့်ခင်မှာဘာမှမပြောပြနဲ့ဘယ်သူမှလည်းမပြောပြနဲ့ဟဲ့ငါစားတောက်ဆိုင်ဖွင့်တော့မှနင်တို့တွေလာအောင်တော့ငါဆိုင်ဖွင့်လဲလာအပြင်းတော့မပြောနဲ့အဲ့တော့ဆိုင်ဖွင့်ပြစ်ပြီးတော့မှသူတို့ဆိုင်ဖိတ်စာပေါ့ဆိုင်ဖွင့်တဲ့ဖိတ်စာနဲ့ရော့ဒါငါဆိုင်ဒါအပေးကြအောင်အဲ့လိုပြောရမယ်လုံးမဲ့လုံးတစ်ခုကိုတခြားလူတယောက်ကိုကြိုတင်ပြီးတော့ကျွန်တော်တို့သတိပေးတာမျိုးတခြားလူတယောက်ကိုကြိုပြီးတော့ပြောလိုက်တဲ့အခါကျရင်အဲ့လုံငန်းပို့ပြီးခက်ခဲတော့တတ်တယ်နှစ်ကျင်းသမားတွေတော့မပြောပါနဲ့လုံးပြစ်တော့မှပြောပါအောင်မြင်တော့မှပြောပါနှစ်ကျင်းသမားတွေအဲ့တော့နှစ်ကျင်းသမားတွေအားနဲ့ချက်အားသာချက်ကိုကျွန်တော်သုံးသပ်ပြီးပါရနော်နောက်တစ်ခါနှစ်ကျင်းသမားတွေတခုပြောချင်တာတခုရှိရဲ့အခြေအကိစ္စနဲ့ပတ်သက်ပြီးခန္ဓာနာစကားများအတက်တယ်ဘာဖြစ်လို့လဲတဲ့လားစမ်းပွင့်လို့ခြေတူထင်လွဲခြင်းခံရတဲ့လို့နော်အဲ့တော့စမ်းပွင့်တာကလည်းပွင့်တာပေါ့စမ်းမပွင့်တဲ့လူတွေဆရာကျမတို့ကနှစ်ကျွန်းသမားပဲစမ်းမပွင့်ဘူးလို့ပြောရင်စိတ်ဆင်းရဲမှုတွေများနေလို့စမ်းမပွင့်တာပျော်ပျော်နေလေစမ်းပွင့်လေအဲ့ဒါနှစ်ကျွန်းသမားတွေပဲနှစ်ကျွန်းသမားတွေပျော်အောင်တာနေစမ်းအမတန်ပွင့်တယ်တော့စိတ်ဆင်းရဲစရာတွေစိတ်ဖိစီးမှုတွေများနေတော့စမ်းရတော့သူ့အလိုလိုပိတ်သွားအောင်အဲ့တော့စမ်းပွင့်ခြင်းနှစ်ကျွန်းသမားတွေပျော်အောင်နေခင်ဗျားတို့ပျော်ရွှင်မှုနဲ့ခင်ဗျားတို့စမ်းပွင့်မှုကလုံးဝထပ်တူကြနေရမယ်ဒါတော့ကျွန်တော်ရဟောပြောချက်ဟောပြီးတော့အဲ့တော့အလုံးပဲဒီနေရာနေစဉ်နှုတ်ခွန်းဆက်တာလေကျွန်တော်လည်းလောက်ချာရှိတဲ့အလုပ်တွေအများကြီးရှိသေးတယ်ဆိုတော့ကျွန်တော်ဒီနေရာနေစဉ်နှုတ်ခွန်းဆက်တာခွင့်ပြုပါ